ထောင်မျိုးနယ်မှာယခုအောက်ဂုလအတွင်းကိုဗစ်-19ကူးစက်ကပ်ရောဂါနဲ့ပတ်သက်ပြီးကူးစက်ဖြစ်ပွားမှုနှုန်းရောကျလာကြောင်းကိုဗစ်အရေးဆောင်ရွက်နေကြသူများထံမှသိရပါတယ်။ကျွန်တော်တို့ကဆယ်ယောက်စင်ဆယ်ယောက်လုံးထွက်တာလေးရှိတယ်။ယောက်နဲ့ဆယ်စင်16ထွက်တာလေးရှိတယ်။အခုဆိုစင်မနေ့ကဆိုကျွန်တော်တို့27ယောက်ရှိတာ6ယောက်ပဲထွက်တယ်ကို။အဲ့လိုမျိုးပေါ့ကျွန်တော်တို့6ယောက်ဆိုတာကလည်းကျွန်တော်တို့ဈေးကမစိတ်ကူးတာနေတဲ့လူတွေပေါ့နော်။ဟုတ်ပါဘူး။အပြင်ကလည်းစစ်တပ်လူတွေကတော်တော်များများနက်ဂတစ်ထွက်တာများတယ်ကို။ အိုကေအဲ့လိုမျိုးလေးတွေနော်တင်းနှုံးတွေကလည်းကြာလာတာတွေ့ရတာတင်းနေတင်းနေကိုကျွန်တော်တို့ဟိုလင်းကားရှစ်လောင်းဆယ်လောင်းစံငါလောင်းတချို့နေရာအချိန်မှာကျွန်တော်တို့အခုဆိုရင25လောင်း3လောင်းမှာတချို့ကတော့အဆင့်တွေဖြစ်လာပြီ။ တင်းနှုံးနဲ့တော်တော်ကြလာသလိုဒီပေါ်ရှစ်ဖြစ်နှုံးနဲ့တော်တော်ကြလာတယ်ကျွန်တော်တွေ့ရတယ်။ဒါအပြင်ပေါ်စတေလူနာနဲ့တန်တရားလူနာသေဆုံးမှုနှုံးလည်းတိတိတသားကြာဆင်းလာကြောင်းရခင်ကတရက်လျင်10လောင်း15လောင်းဆက်သဖြင့်တချို့နေခဲ့ရတော့လေယခုအချိန်မှာတရက်လျင်နှလောင်း3လောင်းသာတချို့ရတဲ့အခြေအနေမျိုးဖြစ်လာကြောင်းကိုဥက္ကာထွန်းကဆိုပါတယ်။ တထုံမျိုးနယ်အတွင်းကိုဗစ်-19ကူးစက်ကပ်ရောဂါနဲ့ပတ်သက်ပြီးဇူလိုင်လအတွင်းတက်ခွဲအတီးပြုလူနာ435ဦးထိရှိခဲ့ပေမဲ့လည်းဩဂုတ်လတရက်မှ18ရက်အထိတက်ခွဲအတီးပြုလူနာ146ဦးသာရှိခဲ့ကြောင်းနှင့်ဇွန်လ20ရက်မှဩဂုတ်လ18ရက်အထိတက်ခွဲအတီးပြုလူနာ46ဦးသေဆုံးခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပေမဲ့ကိုဗစ်-19ရောဂါလူနာသေဆုံးမှုအများပြားရှိခဲ့ကြောင်းကိုဗစ်အရေး